ကျွန်တော်တခုပေးကြတယ်အစိုးရအဖွဲ့တော်မှာကွဲလွန်မှုရှိတယ်ဆိုဟုတ်လားဆရာဘယ်ဖွဲ့စည်းမှုဆိုတော့သဘောထားချင်းမတူညီတာတော့ရှိတာပေါ့နော်ဒီလိုခုလိုပြည်ပြင်ပြောင်းလဲမှုလုပ်ကြတဲ့အချိန်ထဲမှာပြည်ပြင်ပြောင်းလဲမှုနဲ့ပတ်သက်ပြီးတဲ့ခါကျတော့မြင်မြန်သွားခြင်းနဲ့လူရှိတယ်ဖြည်းဖြည်းမှပဲသွားခြင်းနဲ့လူရှိတယ်ဒါမျိုးတွေလည်းရှိနိုင်တာပေါ့ဆိုတော့လုံးဝဥတုံကြီးကျွန်တော်မြင်တဲ့လောက်ကတော့သဘောထားကွဲလွဲပြီးတော့မှဟိုသူဖြူရင်ကိုမဲမယ်ဆိုတာမျိုးတော့ကျွန်တော်တို့တော့မမြင်မိပါဘူးသို့တော်ညာလည်းပဲဝင်းကြီးဌာနတစ်ခုနဲ့တစ်ခုမှလည်းပဲသူ့ရဲ့အမြင်နဲ့သူ့လမ်းကြောင်းနဲ့သူ့အကျိုးစီးပွားနဲ့ဟိုဘက်ကအမြင်နဲ့ဟိုလမ်းကြောင်းနဲ့ဟိုအကျိုးစီးပွားနဲ့လည်းမတူတာမျိုးလည်းရှိကောင်းလည်းရှိနိုင်တာပေါ့စသဖြင့်ပေါ့နော်ဒါတွေကတော့ရှိနိုင်ပါလေထားတိကျပြီးနှစ်ချက်လာများရှိနေကိစ္စတခုကဥပမာဖြင့်ရန်ကုန်ကရန်ကုန်မှာရှိတဲ့လူတယောက်ကိုခန်းဒီအကျင့်ဆောင်ပို့မယ်စစ်တွေအကျင့်ဆောင်ပို့မယ်အဲ့လိုဝိလံခေါင်းပွားတဲ့ထောင်နေပို့ထားခြင်းအပြင်ဘယ်သူမှဆိုဘလောက်တခါရောက်နိုင်တယ်ဆိုတာကျွန်တော်ထင်ပါတယ်ဒါဟိုဆရာတို့ပုံကောတွေမဟုတ်တာမှန်လူပုံကောများတာပြင်အလွယ်တကူမြင်လာတဲ့ကိစ္စပါအဲ့လိုကိစ္စမျိုးဆိုရင်ဆရာအနေနဲ့ရောဒီအဲတမရာယူကိုဖြစ်ဖြစ်အကြံဉာဏ်တွေပါရင်များပေးဘူးလားဒါမှမဟုတ်ပေးဖို့များရှိလားဆရာအော်လောလောဆယ်တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိတ်ပြီးနေဖြစ်သေးပါတော့ဟိုတခြားသောကိစ္စတွေမှာကျွန်တော်တို့မှာအများကြီးရှိတယ်သို့တော်ညာလည်းပဲဟိုဖြစ်နိုင်တဲ့တော့ဒါကိုယ်နိုင်ငံသားတွေပဲကိုယ်နိုင်ငံသားတွေမှာသူ့ရဲ့တရားဥပဒေအရသူစီရင်ချက်ချခံထားတဲ့အချိန်မှာသူ့ရဲ့ရတဲ့ရလိုက်တဲ့ပေါ့နော်အခွင့်အရေးတွေနောက်ပြီးတော့မှအဆင်ပြေရပြေချောင်းတွေဖြစ်နိုင်လို့ရှင်တော့အကောင်းဆုံးမှာပဲဆိုတော့ဒီထဲပို့ပြီးတော့လဲဥမာပြောလို့ရှင်အခုတောင်မှပဲကျွန်တော်တို့လက်နဲ့ကိုင်းပြီးတော့မှဆန့်ကျင်တိုက်ခိုက်တဲ့လူတွေလူချင်းချမ်းသာခွင့်ပေးဖို့ဥဒမနာပြင်မဲ့ရောက်နေတဲ့ဒီသဘောထားကွဲလဲတွေပြန်လာဖို့ဆိုပြီးမှလုပ်နေကြတယ်ဆိုတော့ထဲထဲမှာရှိနေတဲ့သဘောထားကွဲလဲတဲ့လူတွေကိုလည်းပဲကျွန်တော်တို့အနေနဲ့ပြန်မကြည့်နိုင်ကြတော့အကြောင်းမရှိပါဘူးဆိုတော့ဒါတွေကလူသားချင်းစာနာမှုအနေထားနဲ့ကတော့ဒါဖြည်းဖြည်းပို့ပြီးတော့မှအခြေအနေတွေကဆော့ရုပ်သွားဖို့တော့မရှိပါဘူးတိုးတက်လာဖို့ပဲရှိလိမ့်မယ်လို့ပဲကျွန်တော်ပြောချင်ပါတယ်မြန်မာအာဏာပိုင်နေတဲ့ဒီတိုင်းရင်းသားအဖွဲ့အစည်းတွေကဖြစ်ပေါ်နေကြတယ်ဆရာဘယ်လိုမြင်လဲခင်ဗျာဒီရက်တဲ့ည20လောက်တုန်းကကျွန်တော်တို့ဖွဲ့စည်းပေါင်း18ဖွဲ့နဲ့အဖွဲ့ငယ်ပေါင်းများများစွာနဲ့ပေါ့နော်ကျွန်တော်တို့ဟိုငင်းကြဲရယူနိုင်ခဲ့တယ်ဆိုတော့အဲ့ငင်းကြဲရယူနိုင်ခဲ့တဲ့ချိန်တုန်းကကိုလက်နဲ့ကိုဆက်ပြီးတော့မှဆွဲခံထားဖို့ရခဲ့ကြသူတယ်အဲ့တော့သို့တော်လည်းဘာဖြစ်ဖြစ်အဲ့ချိန်မှာတနတ်တန်တွေဆဲသွားတယ်ပေါ့ကျွန်တော်တို့အမြေဖွံ့ဖြိုးတိုးတက်ရေးအများကြီးလုပ်နိုင်ခဲ့တယ်ဒါပေမဲ့အခုခေတ်သစ်ကိုပြန်ရောက်လာတဲ့အခါကျတော့ကျွန်တော်တို့ဖွဲ့စည်းပုံခြေကဥပဒေတည်ရတခုတည်းသောလက်နဲ့ကိုင်လက်ကန်တပ်ဖွဲ့တွေအကုန်လုံးကတခုတည်းသောဒီအုပ်ချုပ်မှုအောင်မှာကိုကဲမှုအောင်မှာရှိရမယ်ဆိုပြီးတော့မှဖွဲ့စည်းပုံခြေကဥပဒေမှာပါတယ်အဲ့ဒီခါကျတော့ရွေးချယ်ရမယ့်လမ်းကြောင်းကသူတို့မှဒီလက်နက်တွေကိုပြန်ပြီးတော့မှအပ်ပြီးတော့မှရိုးရိုးအရသာပဲလုပ်မလားအဲ့တော့နေကြားဆောင်တက်တွေနေနေပဲနေမလားဆိုတဲ့အနေထားမှာတချို့ကျတော့လေနေကြားဆောင်တက်တွေနဲ့ကိုပဲမဝင်ချင်ဘူးဆိုတော့ကိုယ့်ဟာကိုယ့်ရဲ့ကိုယ်ကဲမှုအောင်မှာကိုတိကျလွတ်လပ်တဲ့တပ်ဖွဲ့တစ်ခုနေနဲ့ယက်တီချင်ရတယ်ပေါ့နော်အဲ့လိုယက်တီချင်ရတဲ့ခါကျတော့ခြေကဥပဒေရလဲဒါကိုပေးနိုင်တဲ့အနေထားမျိုးမရှိဘူးဆိုတော့ကဘာပေါ်မှာလည်းဘယ်နိုင်ငံမှာမှအတီးကြဒီပြည်နယ်တွေမှာဟိုဖွဲ့စည်းတွေမှာအတီးကြဟိုလက်နက်ကန်တပ်ဖွဲ့တွေထားတဲ့အစင်လာမျိုးလည်းမရှိပါဘူးဆိုတော့ဒီနေရာမှာလည်းပဲတိုင်းသားတွေဘက်ကလည်းပဲဘယ်လိုမြင်လာလဲဆိုတော့ဒီလက်နက်ကိုညှပ်ပေါင်းများစွာသူတို့ဆွဲကင်လာခဲ့ကြတယ်နောက်ဒီလက်နက်ဆွဲကင်ထားမှလည်းပဲသူတို့ကိုသူတို့လုံခြုံနေလို့လက်ခံယူရမျိုးလည်းရှိကောင်းလည်းရှိမယ်နောက်တစ်ခုကဒီလက်နက်တွေရှိနေမှလည်းပဲဒီတော့သူဆိုရသူတို့ပေါ်မှာ view site လိမ့်မယ်ဆိုတဲ့အမြင်မျိုးလည်းရှိကောင်းလည်းရှိနိုင်မယ်ပေါ့နော်အဲဒီမှာလည်းပဲဒီပြိပခါလေးတွေကဖြစ်လာကြတယ်ဆိုတော့နောက်တစ်ခုကတော့ဥမာဆိုကချင်ပြည်နယ်မှာဆင်းတော့ဖြစ်လာတဲ့အခုမြစ်ဆုံဆင်းနေပတ်သက်ပြီးတော့မှဒီကချင်လူမျိုးတွေနေနေရလည်းပဲသူတို့ကချင်တိုင်းရင်းသားတွေနေနေရလည်းပဲသူတို့ရဲ့ပြည်နယ်မှာဒီကိစ္စအကြောင်းမလို့များပေါ့နော်ဒီကျွန်တော်တို့ဘာဘောပေါ်ချင်းထိခိုက်မှုတွေများအများကြီးဖြစ်လာမလားဆိုတဲ့စိုးရိမ်မှုတွေလည်းပဲစီလာမယ်ဆိုတော့ဒါတွေကတူနဲ့တူပြပြလဲလဲဆွေးနွေးပြီးတော့မှဖြစ်ရှင်းနိုင်မယ်ဆိုရင်တော့ဒီပြဿနာတွေကဖြစ်လာကြမရှိဘူးပေါ့သို့တော်ညာလည်းပဲဟိုအချိန်နေအကြောင်းမျိုးမျိုးကဖန်တီးလာတဲ့ခါကျတော့တယောက်နဲ့တယောက်ကဟိုလက်နဲ့ဆွဲကင်ပြီးတော့မှပြစ်ကြခံကြတဲ့တိုက်ပွဲတွေပြန်ဖြစ်လာတဲ့အချိန်မျိုးတွေပြန်ရောက်လာသို့တော်လည်းပဲကျွန်တော်တို့အစိုးရရဲ့မူဝါဒသဘောထားနေမှရတော့ဖြစ်နိုင်တဲ့လောက်ပြစ်ခတ်ရစရည်ကိုလုပ်မယ်လုပ်ပြီးတဲ့ခါကျတော့မှယာယီပြခရရဆရာနေပြီးတော့မှပို့ပြီးတော့မှရေရှိခံခံတဲ့ကြောင့်ငင်းချမ်းကြီးကိုတိဆောက်ယူမယ်။ဘာကြောင့်လဲဆိုတော့ဒီတိုင်းဆက်ပြီးတော့မှတိုက်ခိုက်နေကြမယ်ဆိုလို့ရှိရင်နောက်ဆုံးကြဘယ်သူပဲဒုက္ခရောက်မလဲဆိုတော့ပြည်သူလူထုပဲဒုက္ခရောက်မယ်။ဒီပြည်သူလူထုကနှစ်ပေါင်းများစွာလည်းဒုက္ခရောက်ခဲ့ပြီ။အခုနိုင်ငံတစ်ဆောက်တဲ့အချိန်မှာလည်းဒီလိုဆက်ပြီးတော့မှဒုက္ခရောက်နေမယ်ဆက်ပြီးတော့မှတိုက်ခိုက်နေကြအောင်မယ်ဆိုလို့ရှိရင်နိုင်ငံတစ်ကိုကျွန်တော်ဘယ်လိုလုပ်ရမလဲတိဆောက်နိုင်မလဲ။အဲ့တော့ကျွန်တော်စာတင်ကြောင်းတွေဆောက်မယ်နေရာမှာစီပီကန်တွေဆောက်မယ်နေရာမှာကျွန်တော်စစ်သုံးစီတွေဆက်ပြီးတော့မှတက်နေမယ်ဆိုလို့ရှင်လေကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးအောင်လုပ်လို့နိုင်အခုဆိုလို့ရှင်ဘဝ
အဖွဲ့နဲ့ကျွန်တော်မိုင်းလာအဖွဲ့တွေပေါ့နော်ဒါတွေကျွန်တော်တို့ကွန်ပျူတာနဲ့ငင်းငယ်ကြီးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်သဘောတူပြီးတော့မှစလုပ်နေကြပါပြီအရေးကြီးတာတော့ဗာလဲဆိုတော့တယောက်နဲ့တယောက်ကကျွန်တော်ယုံကြည်မှုတည်ဆောက်နိုင်ဖို့ပေါ့ယုံကြည်မှုတည်ဆောက်နိုင်မှုဟာစီရင်နဲ့ဘယ်လိုမှတည်ဆောက်လို့မရနိုင်ဘူးဆရာတို့အကြံပေးအဖွဲ့ကအခုအကြံပေးခဲ့တဲ့အကြံဉာဏ်တွေဟာဘလောက်လောက်ထိအကောင့်ထဲအခုပေါ်ပြီလဲခင်ဗျာနောက်ဘလောက်လောက်ပေါ်မယ်လို့ဆရာပြောလိုက်ပါလားဟုတ်ကဲ့ကျွန်တော်တို့ပေးတဲ့အကြံဉာဏ်တွေမဟုတ်ပါဘူးတမနာကြီးစီပေါ့နော်ကျွန်တော်တို့အစိုးရစီရောက်တဲ့အကြံဉာဏ်တွေအများကြီးရှိပါတယ်လမ်းကြောင်းတွေလည်းအမျိုးမျိုးရှိပါတယ်ဒီအစိုးရဖွဲ့ကနေပြန်မှပြန်ပြီးတော့မှရေးယူတာဆောင်ရွက်တာအကောင့်ထဲပေါ်တာတွေဆိုလို့ရှိရင်လည်းတော်တော်များများရှိပါတယ်ဆိုတော့ကျွန်တော်တို့ရဲ့အကြံပြုချက်ကြီးပဲလို့ပဲကျွန်တော်တို့ကမခံယူပါဘူး